အားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့ကျွန်တော်ဖတ်ပြပေးမှာကတော့ဆရာမင်းတစ်ရေးတဲ့လွမ်းရသူတွေဆိုတဲ့ထဲက20သိန်းနဲ့အကြောင်းကိုဖတ်ပြပေးမှာဖြစ်ပါတယ်အားလုံးပဲနားဆင်ပေးကြပါဦးခင်ဗျာ20သိန်းတန်းညကပိမ့်ပိတ်အောင်မောင်လျက်မော့ဘစ်ကားငယ်၏အတွင်းခေါင်မိုးတွင်တက်ဆင်ထားသောမီးလုံးလေး၏အလေးရောင်ကလည်းအတွင်းမှာပင်မိန်ဖြော့ဖြော့မြတာဝန်းကျင်တစ်ခုလုံးအမောင်ဖုံးလျက်အင်းရကံရည်ပင်ကိုတဲ့ကွဲစွာမမြင်ရပိုးစုံကျူးလေးထံမှတခါတရံပေါ်လာတတ်သောပြူပြူပြက်ပြက်အလင်းရောင်လေးများကိုမြင်လိုက်ရတိုင်းပျော်သလိုလိုမောသလိုလိုဘယ်ကစရည်ရမှန်တောင်မသိတော့ပါဘူးကိုမြတ်သူရလွယ်ပါလေကိုသိန်းတန်ရေပေါင်တာကစရည်လေဗျာအခိုက်အတန့်အတွင်းမှာပင်သူ၏ရင်ဝယ်သားလေးဖြစ်သောဩဘာထွင်းအိုမက်ဒလင်ကလေး၏တေးတံများနှင့်အတူထူးခြားလှပစွာစူးချသောသူ့အတန်ကပေါ်လာသည်ညမောင်မောင်လမောင်မောင်ခြေရောင်တော်မလေးချိန်ခဲ့ကြညာတော့ငါပေါ်ကွယ်အဲ့ဒီနေ့ကအဖြစ်ဖြစ်ကဒီလိုကိုသိန်းတန်တို့ဇနီးမောင်နှံမနေ့ပိုင်းကရှာနဲ့သွားကြိုက်မိကြ၏ဒါကလည်းရိုးနေပါပြီအိမ်မှထွက်လာပြီးတနေ့လုံးရုပ်ရှင်ရိုက်သည်ရိုက်ခွင်းပြီးတော့ရွှေကုန်းတိုင်းအနီးရှိ Orient Club တို့သွားကြသည်ကိုသိန်းတန်ကဘီလျက်ထိုးကျွန်တော်ကအရက်တောင်းဘီလီယက်တပွဲပေးတိုင်းသူကလည်းတောင်းဒါကကျွန်တော်တို့နှစ်ယောက်ဤပုံမှန်ထုံးစံယမကညနေခင်းသို့သောရှေ့ဘက်ထဲတွင်မြမအတန်၌ကိုသိန်းတန်ဤတေပလဲတေဂီတာအဖွဲ့အတန်လွှင့်ရမည်တစ်ချက်ခုတ်နှစ်ချက်ပြတ်ဆိုသလိုဥမောင်ကိုဤအောင်ချက်တည်းတပြားတိုက်အတွက်လည်းတချင်းတစ်တွင်ပေးရအောင်မည်အကြောင်းပြချက်၁အကြောင်းပြချက်၂ကမနေ့ကမိမနှင့်ရံဖြစ်ခဲ့သောကိုသိန်းတန်သည်အိမ်ကိုစောစောမပြန်လို့ဟုဆိုသည်ကျွန်တော်ကလည်းလူမိုက်အားပေးလို့ရင်ထွက်ပေါက်ရှာပေးလိုက်သည်တညာလုံးတချင်းရေးကြမယ်လေဘယ်မှာသွားရည်မလဲအိုရီယန်ကပိတ်တော်မှာဗျအင်းရကန်ဆောင်မှာသွားရည်မှာပေါ့ဗျကားမှာအင်ဒိုလန်ပါတာပဲစာရေးဖို့လောက်တော့ဖြစ်ပါတယ်ဒီလိုနဲ့သူ၏လက်ဆွဲဒရိုက်ဘာကိုအောင်ကြီးနှင့်အတူကိုသိန်းတန်နှင့်ကျွန်တော်တို့ပိမ့်ပိတ်အောင်မှောင်းနေသော1968ခု၏တခုသောညဝယ်အင်လျာဆောင်သို့ရောက်ခဲ့ကြ၏ကားပေါ်တွင်စားစရာမြည်စရာတောက်စရာတပုံတပင်ဖြင့်နောက်နေ့နက်နက်ရောင်းနေလာချိန်တွင်မြစ်တာမီးအိမ်ဆိုသောခစ်ပေါ်ကန်နဝင်တချင်းတပုတ်မွေးဖွားလာခဲ့၏ပုံစံကျူးလေးတွေကိုကြည့်ပြီးမြစ်တာမီးအိမ်ဆိုသည့်စကလုံးကိုသူရှာဖွေတွေ့ရှိသွားသည်မှာသူတွင်ဂီတသာမကစာပေအနုပညာကိုခံအားလဲညီမျှကြီးမားကြောင်းသိတာထင်ရှားလာပေပြီ1968ခုနှစ်ဦးပိုင်းမှာရန်ကုန်အလုံအထကလေးမှာကျွန်တော်စေတန်းပြဆရာတယောက်လုပ်နေခြင်းထိုစဉ်ကကျွန်တော်ကုန်းခိုနေရာဝင်းကြီးချုပ်ဟောင်းဥပဆွေကြာကြီးဘတ်ဆွေ၏အိမ်ဤတွင်တငယ်ချင်းတင်မောသားတယောက်ရှိတန်ထူညတိုင်းကျွန်တော်တို့အိမ်ရှိလမ်းတစ်ဖက်ရှိကွက်ပြစ်ကြီးတစ်ခုပေါ်တွင်အနီးဝန်းကျင်မှလူငယ်များစုံကြ၏ကျော်ကျော်နေမျိုးပဆွေတင်တောင်းထင်ကျော်တခါတရံအဆိုတော်ရဲဝင်စသဖြင့်အရင်နေနေတောက်ပြီးတချင်းများဆိုကြသည်ကွက်ပြစ်အောက်မှာလဲဓာရီတုတ်တွေအစစ်ပလင်းတွေနဲ့ကျွန်တော်တို့ဖွဲ့တွေကတယောက်နှစ်ယောက်လောက်ကညှိထားဘူးလေတော့ကြော်ထေးယနေ့ကြော်ဟိန်းတို့စိန်ကော်လီတွေကိုလည်းကြောက်ရသည်ကိုထားတော့တချင်းအများဆုံးဆိုသည်ကကျွန်တော်အထူးသဖြင့်ကျွန်တော်မန္တလေးတက္ကသိုလ်မှရှိစဉ်ကဂီတစီစာပွဲတွေမှာကျွန်တော်ကိုယ်တိုင်ရေးကိုယ်တိုင်ဆိုကိုယ်ပိုင်တန်စင်မြန်မာတချင်းများအဲ့ဒီမန္တလေးတက္ကသိုလ်ရဲ့ဂီတစီစာပွဲတိုင်းမှာမပြတ်မကွက်ဆင်နွှဲသူတဦးကတော့ကိုတင်လိုင်း
ယနေ့လဲတွင်သာဆော့ချစ်အဲ့ဒီလိုတခြင်းအားလုံးဆိုတဲ့ကျွန်တော်ကိုမငီးမညူအားတက်သရောအားပေးသူကတော့တန်ထူးသူကတွန်တေးသိမ့်တန်ရဲ့အပေါင်းအသင်းကျွန်တော်နဲ့ကျွန်တော်တခြင်းတွေအကြောင်းကိုသူကကိုသိမ့်တန်ကိုပြန်ပြောပန်များတော့ကိုသိမ့်တန်ကကျွန်တော်နဲ့တွေ့ချင်တယ်ဖြစ်ပါလေရောဒီလိုဖြင့်တွန်တေးသိမ့်တန်ဤဘဝတဲသို့ကျွန်တော်ရောက်ခဲ့ရသည်ကျွန်တော်ဘဝတဲသို့သူရောက်ခဲ့ရသည်ကျောင်းဆရာဘဝကိုကျွန်တော်ဆွန့်လွတ်လိုက်သည်တခြင်းရေးပြီးဘဝကိုရက်တည်ခဲ့သည်ရုပ်ရှင်တခြင်းအပုတ်30ခန်းရေးခဲ့ရသည်တပြားတခြင်းမှမူတစ်ချက်ထဲသာရည်စားရှိရင်ခွင့်လွတ်ပါတခြင်းရေးတော့ကလောင်နာမည်ကနေမြတ်သူကိုသိန်းတန်နဲ့ကျွန်တော်ကကျွန်းကိုင်းပြီးကိုင်းကျွန်းပြီးဂီတနှင့်ပတ်သက်လျင်သူ့ကိုကျွန်တော်ဆရာတင်သည်စာပေနှင့်ပတ်သက်လျင်သူကကျွန်တော်ကိုတိုင်ပင်နှီးနှော်သည်တဖြည်းဖြည်းနှင့်ကျွန်တော်လဲဘဘကြီးဥပဆွေ၏အိမ်မှကိုသိန်းတန်၏စမ်းချောင်းညောင်တုံးလန်းအိမ်သို့အပြေးပိုင်ရောက်ခဲ့ပြီးကျောင်းဆရာဘဝကိုလဲမေးခဲ့ပြီးသို့သောတခါတည်းရန်ကိုသိန်းတန်ကခေါ်တတ်သည်မှာကျောင်းဆရာကိုသိန်းတန်သည်ဂီတနှင့်ပတ်သက်လာလျင်ပါရမီလည်းရှိသည်ပညာလည်းပြည့်သည်သူနှင့်တွဲခဲ့သည့်ကာလတစ်လျှောက်လုံးအံ့ဩစရာတွေနှင့်မကြာခဏကြုံခဲ့ရသည်ဂျာမန်ကြေးလက်ကြပြတပုတ်ကိုမင်းဆန်းအောင်ယခုဇော်ထက်အောင်အမည်ဖြင့်စစ်ရန်တိုင်းစုံတော်ဝတ္ထုတွေရေးနေသူကမြမပြန်ပြီးကျွန်တော်ကိုပေးထားသည်ရိုးရိုးစကားပြေမဟုတ်ကြပြပုံတံဖြင့်တရက်အတွင်းမူရင်းစကလုံးများမပြတ်စေပဲတချင်းတပုတ်ဖြစ်လာအောင်ကိုသိန်းတန်ကဖန်တီးလိုက်သည်ရွှေမြင့်မိုးရုပ်ရှင်မှဒါရိုက်တာအောင်ကြီးမြင့်၏အပြတ်မပြောနှင့်မချောစကားအတွက်ကျွန်တော်တချင်းသုံးပုတ်ရေးရသည်တချင်းတပုတ်မှာကျွန်တော်ရေးခဲ့သောလေးလုံးဆက်ကြပြတပုတ်ကိုတချင်းဘဝပြောင်းထားခြင်းဖြစ်သည်မြည်တိစလုံးမှမဖြုတ်နိုင်လေးလုံးတပါရကိုပင်အပြတ်မခံနိုင်အလုံးအင်မတန်တံပိုးကြီးမြင့်လာသောကျွန်ုပ်၏ကြပြကိုမြည်သူမှမထိပါရသေးတန်းသို့သောကြပြထဲမှအတန်ထည့်ရင်ထည့်ရင်သုံးရမြောက်တွင်ကျွန်တော်လက်မြောက်လိုက်ရတော်သည်တချင်းကသုံးပုံတပုံခန့်ကြံသေးသည်ကိုသိန်းတန်ကထိုကြံသုံးပုံတပုံကို나ရီဝက်ဖြင့်အဆုံးသက်ပေးလိုက်သည်ဒီလောက်တော့ထူးချွန်ထက်မြက်တဲ့တခြားတချင်းရေးဆရာတွေလည်းလုံနိုင်ပါれဟုဆိုလာကြလျင်ကျွန်တော်ထပ်ပြောခြင်းမသေးသည်အောင်ချက်သည်တပြားတိုက်ပန်ရှင်ဥမောင်ကိုကတောင်းဆိုသည်မြမပြည်တွင်မင်္ဂလာဆောင်တခြင်းရှားနေသည်ဆရာမျိုးမငိမ့်၏မင်္ဂလာမောင်မဲတခြင်းလောက်ပဲရှိသည်ထို့ကြောင့်သူထင်စီးပွားရေးအရာမင်္ဂလာဆောင်များတွင်သုံးရန်တခြင်းတစ်ပုဒ်ရေးပေပါဟုဆိုသည်နေ့ရွှေ့ညရွှေ့ဖြင့်ကိုသိန်းတန်တလုံးတပါရမှမရေးပြစ်သေးပါဒီလိုဖြင့်မနှက်ဖြန်စိန်မောင်စတူဒီယိုတွင်အတန်သွင်းမည်တပတ်ခါလေရင်ပတ်ဖြင့်အိန္ဒိယသို့ပို့မည်ထိုစဉ်ကအတန်သွင်းပြီးတိတ်ခွေကိုအိန္ဒိယမှသာဓာတ်ပြားဖြစ်အောင်လုပ်နိုင်သည်ဓာတ်ပြားခုတ်သည်ဟုသုံးလုံးကြသည်မနှက်ဖြန်အတန်သွင်းရမည်ဆိုတော့ယနေ့ရေးမှဖြစ်မည်ကိုသိန်းတန်ညီဖြစ်သူတေးရီမောင်ကြီးငွေနှင့်လက်ဆွဲတော်ဒရိုင်ဘာအောင်ကြီးတို့ကြောက်မြောင်းရှိ A1 ဆိုးမြင့်နှင့်မတ်တင်တင်များတို့အိမ်တို့ခြိတက်သွားကြသည်ကိုသိန်းတန်ကမက်ဒလင်ကျိုးလေးများကိုခတ်လိုက်စန္ဒယာခလုတ်ကလေးများကိုတို့လိုက်ဖြင့်မိနစ်ပိုင်းတွင်ထိုသချင်းဖြစ်သွားပါသည်ကိုသိန်းတန်နှင့်မတ်တင်တင်များတို့စမ်းဆိုကြည့်ကြသည်ပြန်ပြင်ရန်မလိုအားလုံးလည်းအံ့ဩ၍မဆုံးယနေ့ထိုသချင်းမပါလျင်မင်္ဂလာဆောင်တို့၏ကျန်ရင်လက္ခဏာနှင့်မပြည့်စုံဟုပင်သတ်မှတ်ကြရမည်နှင့်မူလအမည်ရင်းပြောက်ပြီးနေနယ်လရွှေနယ်မြပမာဖွင့်လေကွာဟုဖြစ်နေပေပြီထိုစဉ်ကမျက်မြင်တက်တည်များနှင့် A1 ဆိုးမြင့်နှင့်မောင်ကြီးငွေတို့မှကွယ်လွန်သွားခဲ့ကြရှာပြီသို့သောမတ်တင်တင်များနှင့်ကိုအောင်ကြီးတို့တက်ရှိထင်ရှားရှိသေး၏ကျွန်တော်ကတော့မမြင်လိုက်ရပေမဲ့ကိုလူကိုယုံ၏အဆိုပါတခြင်းနှင့်ကိုသိန်းတန်၏အခြားသောတခြင်းများတွင်မြမစကလုံးလှပခိုင်ခန့်မှုကိုတွေ့ရ၏ဥပမာနှမလက်လျှော့နေလေတော့မူလာတန်းကနေအတက်တန်းထိ
တင်ပေးခဲ့ကြတယ်။တွန်တေးကကျွန်တော်ရဲ့မြန်မာဆရာတွေရဲ့ကျေးဇူးပေါ့ဗျာ။အကုန်အလွတ်ချစ်ခဲ့ရတာဗျာ။တွန်တေးမျိုးနာကရှမ်းစုကြည်ရွာသားအဖေရှမ်းအမေရှမ်းရှမ်းမျိုးသားစစ်စစ်ဖြစ်သောကိုသိန်းတန်ကကျွန်တော်ကိုပြောပြပို့သည်။ကျွန်တော်ယုံသည်။စာပေတက်ခံအားကောင်းမှုတွင်သူ၏ကြီးမားလှသောဂီတပါရမီနှင့်ဂီတပညာတို့ကိုပေါင်းဆက်လိုက်၍သာထိုသချင်းသည်မိနစ်နည်းငယ်ဖြင့်ပြီးမြောက်အောင်မြင်သွားခဲ့ခြင်းဖြစ်ပေမည်။ပြီးတော့အံ့ဖွယ်တရေဖြစ်သောဂီတအနုပညာဖန်တီးမှုတချို့မှာတခါတရံတည်တင်ကအတွင်းမှပင်မွေးပွားလာတဲ့ကြသည်ဟုအနုပညာသမားတိုင်းကြားဖို့ဤမှတ်ဖို့ဤအချို့ကိုယ်တိုင်ကြုံဖို့ပေမည်။1968ခုနှစ်သည်မြင့်မြင့်ခိုင်နှင့်မြင့်မြင့်ခိုင်ပုံမပါလင်ပြက်ကလေးမဖြစ်သောနှင့်တရသားမှာတော့ကိုသိန်းတန်နှင့်ကျွန်တော်တို့နှစ်ယောက်စလုံးဆိုရေးတီဘာမှမလုပ်နိုင်ပဲဧကန်ထဲမှာထိုင်းငောင်းနေသည့်အချိန်ကျွန်တော်တို့ဤရှေ့တက်တက်မှာတော့ကျူကျူမြင့်မြင့်ခိုင်ပေးထားသောပြက်ကလေးကြီးတစ်ခုပြက်ကလေးမော်တွင်အဖြူရောင်ဆက်ဝန်းကြီးတစ်ခုကိုနောက်ခံပြုလျက်မြင့်မြင့်ခိုင်ကမတက်ရက်နေသည်ကိုသိန်းတန်ကြည်နေသည်ကျွန်တော်လည်းကြည်နေသည်သို့သောအနုပညာရွှေရုပ်တထုပ်ကိုသူကသာကောက်ရသွားသည်ကိုမြတ်သူရေကြည်စမ်းကျူကျူကလာမင်းကြီးထဲမှာရက်နေတာနဲ့မတူဘူးလားပြီးတော့ရှေးကဗျာတစ်ပိုက်ကိုရောသတိမရမိဘူးလားဘယ်ကကဗျာလဲဗျဟိုလေတခွန်းသူ့ကိုပြောလိုက်ပါစန္ဒာရေမောလာပြီဆိုတဲ့ကြပြလေးလေပြီးတော့မျက်နာချင်းလာမဲမှာစုံစို့ွယ်တို့ဘာတို့လေဟုတ်ပြီဟုတ်ပြီသဘောပေါက်ပြီအဲ့ဒါခမရတချင်းရေးတော့မှာမဟုတ်လားတိတ်တေကြတာပေါ့ကျောင်းဆရာရေတို့ဖြင့်ဖိုးလာမင်းကိုအောင်တွေ့ခိုင်းမယ်ဆိုတော့ယနေ့နှစ်ပေါင်း40ကျော်လာသည့်အချိန်မျိုးဆက်တင်များအထိနှစ်သက်နေကြဆဲဖြစ်တော့တချင်းတပုတ်ကိုဖန်တီးဖြစ်ခဲ့၏ကိုသိန်းတန်ကတချင်းသာမကဝတ္ထုလဲအရေးကောင်းသူတဦးဖြစ်သည်မှတ်မှတ်ရရကြည့်မြင်တိုင်းကညီပြန့်စန်းကြည်တို့ထုတ်သောဟာတဂျာနယ်တွင်ကျွန်တော်အတွက်ဝတ္ထုတပုတ်ရေးပေးပူသည်ထိုစဉ်ကကျွန်တော်ချစ်သူမှာတက်တစ္ဆာရုပ်ရှင်မင်းသမီးငယ်တဦးအချိန်တို့အတွင်းမှာလျှံလျံတောက်အောင်မြင်လာသောအခါကျောင်းဆရာဘဝမှထွက်ပြီးတချင်းရေးနေသည့်ကျွန်တော်ကိုချစ်သူဤမိဘကဘဝင်မကြနိုင်တော့သူ့မိခင်ကလည်းကိုသိန်းတန်နဲ့ယင်းဤသူတူဦးပင်ဖြစ်သည်ကျွန်တော်ကိုသိန်းတန်စီရောက်နေမှန်းသိတော့ခါကျွန်တော်ကိုနောက်ဆုတ်ပေးရန်ကိုသိန်းတန်ကတဆင့်ပြောလာသည်တမီးလေးအောင်မြင်နေချိန်မှာကျွန်တော်ဘက်ကစိတ်ရှည်ရှည်စောင့်ဆိုင်ပေးပါဟုအချိုတက်သည်တမီးလေးအကယ်ဒမီရမှအိမ်ထောင်ရေးကိုစဉ်းစားစေခြင်းသည်ဟုဆို၏ဤတွင်ကိုသိန်းတန်ကကျွန်တော်အတွက်ဝတ္ထုတော်တစ်ပုဒ်ရေးသည်အကယ်ဒမီမြန်မြန်ရပါစေဟု၏ကျွန်တော်မှရေရခဲငိုရခဲအခုတော့ကျွန်တော်ချစ်သူဟောင်းလဲအကယ်ဒမီရပြီပါပြီအကယ်ဒမီရပြီတော့သူလဲအိမ်အောင်ကျသွားပါသည်ကျွန်တော်နှင့်တော့မဟုတ်ပါယနေ့အမေကန်းတွေမှတရုတ်ဆောင်ရင်ငုံငုံပြနေသောချစ်သူဟောင်းကိုမြင်တိုင်းကိုသိန်းတန်ကိုတရိယာပြီးကျွန်တော်ပြုံးမိသည်ကိုသိန်းတန်အတွက်မှတ်တိုင်အဖြစ်ကြံရိတ်ခဲ့သောလုံးကျွင်းဝတ္ထုတစ်ပုဒ်မှာကိုရဲမင်းရဲ့ပတောက်ရဲ့ဖြစ်သည်မှတ်မှတ်ရရကန်တော်လေးကကျုံပြောကိုတင်လှိုင်ဤပုံနှိပ်တိုက်တွင်ရိုက်နှိပ်ခဲ့သည်ဆောင်းရီ15,000ခန့်ပြိုက်ခနဲကုန်သွားသည်ထိုဝတ္ထုကိုသူနှင့်အတူငိမ့်မြတ်တောင်တွင်းကြီးတင်ဝင်းနှင့်ကျွန်တော်တို့ဇက်ညွန်းခွဲခဲ့ကြသည်သို့သောထိုဇက်ကားရိုက်သောအခါသူ့နားမှာကျွန်တော်မရှိတော့ပါကိုသိန်းတန်၏အနုပညာကလှတော်လဲသူ့ဘဝအထူးသဖြင့်အချစ်ရေးနှင့်အိမ်တောင်ရေးကတော့မလှပါတွန်တေးမှာငယ်ချစ်ဦးနှင့်လွဲရလေသောအခါမက်ဒလင်တလက်နှင့်တန်တစ်တာလေးတစ်လုံးကိုဆွဲလျက်ရန်ကုန်သို့ပြေးခဲ့၏ထိုအချစ်ဦးကြွေကိုသူဘယ်တော့မှမမေ့နိုင်အကြောင်းတင်တိုင်းကျွန်တော်ကိုယဉ်ဖွင့်ပြီးအလွမ်းတို့တင့်နေစေသို့သောအနုပညာသမားတို့လွမ်းရလျင်ဘယ်တော့မှအရှုံးမရှိပါတချင်းတစ်ပုတ်အမျက်ရလိုက်၏နှမလက်လျှော့နေလေတော့တချင်းအောင်မြင်သွားခဲ့သည်
都得都一切一年一年一毛面对吧。第六年前公司一个集中批到不同意一年的人你们等吗代表的是一文楼的。都是要人给他等所以得给他完全文要留下的。是要无等所以是要先来都来人来人没三面说到没没表里第二年对的中的比如送的。唱歌呀超市变得龙牙转都的推牛片奥面壁没三面呢一张表来的。大的面面巴西拉扎的。都到那龙大看见这一切没度假的片都都没表家吧。一张也没奥面吗这一点都内片到真的没事奥马边一张面抓片。阿姨妈中的阿姨妈都念着呢我帮店里给这个边新年那边撇的。这种呢今天在这边都阿姨妈那千贵了米嫁给爸爸。给他爸爸推牛呢奥面那些。你妈在妈嘞加入多比特别来母撇拉给的。龙安的包呀你妈玩西子母都要撇的我等吃的特别语言抽烟特别来都你人来呀一。图片没等起一不忘三面拿的拍马一输了七十倍。一路前途我的那间独家的不忘马四千来度的我那间来独家的不忘都估给家的。忙学友呢七十倍马的忙中的呢七十倍撇拉给家的。图像给他杀手无教母狗真的没家看那杀别的。这就都路给啥嘛看下来阿母瑞把人拿乎。忙学友呢七十倍的钱狗都也给的嘞。你哭了都路东要龙没去家了。哦乱牙的都瑞。图片过等等一不话的东班怪多的。就先给他路没三面呢没单车。一年亚人有大众文看亚连瓦德纳都撇到没单车过真的不愿看门离家也罢的。多多本来越来没撇吧。这拍马来没三面都要太没好。巴西他到大的米面呢一脑子的哭。过等等呢没三面都把他马中进归家的。过等等呢真的如那样都过去不同意印度叫多家的。没家没他来他杀一死呀叫难以谁在被目片变帮家的。杨东来印度真的变来没多别多吧。真的杀被老家呢就先老家的叫多的。隔壁呢我住入面接的。magazine 投的杀电的。吉他呢为多的。古丁丹呢为多的。多多特定为高的家里亚子。古丁丹呢没三面的独立亚子归家变的。脑松两块钱呗。古丁丹呢没单吃七十倍路立体家的。古也没也不饶也这个我我归奥面的。梦的大切个大巴路有限的都过 Academy 的别的家亚一。特定高面。这个都过难多倍。但别多倍收到高拉哈拉面特定数面。中地定年在这边破机地场的。奥面的户家亚边的。这种年个一些变的在。你高拉的库马这种当屋都要你的。没黑的 magazine 一杀可以带着看那着撇的。某东古某某都一马带你在。当我面说你能不要不要都够等等呢妈妈吃都在拉嘎家的。这种多对了都路你要是龙玩打玩的就走家的。一边对蓝色业务说个我一朵喵喵一定特别来家的的。都够面压的嘛这个是要高拉的。而且个都够奶奶味。都路在泰国在蓝衣时啊在牛衣时啊撇来客人你要是龙啊玩伴着当配国家的。没骗奶奶吧这种一两家的味。大的米里要变压比你味。比就先龙啊嘛这种切开你味。比如一路变压龙啊的苦的片一旦没文章就也都得的这种嘛没事了吧。
1993တွင်ကျွန်တော်တို့မိသားစုပြင်ဦးလွင်သို့ပြောင်းရွှေ့ခြေချကြသည်ရန်ကုန်နှင့်ဝေးသွားသည်အနုပညာလောကနှင့်ဝေးသွားသည်သူဇက်ကနေသောကြောင့်သူနှင့်ပို၍ဝေးသွားသည်သို့သောကိုသိန်းတန်၏တကြော့ပြန်အောင်မြင်မှုကိုလည်းကြားရသည်သူ၏ပင်ကိုနီးပါးကောင်းနေသောတန်ဖြင့်တည်ဆိုထားသောတေးသချင်းခွေများဇက်တိုက်ထွက်လာသည်ပရိသတ်ဟောင်းရောအစ်စ်ပါတခဲနှင့်အားပေးကြသည်ကျွန်တော်၏ဂီတဆရာလည်းဖြစ်တငယ်ချင်းမကအကိုတဖွဲလည်းချစ်ခင်လေးစားရသောသူ့အတွက်ကျွန်တော်ဝမ်းသာကြည်နူးရသည်မုဒိတာပွားရသည်ကံကြမ္မာဆိုသည်မှာစိတ်ပြဲအံ့ဩပွေအလွန်ကောင်းသည်တကြော့ပြန်အောင်မြင်နေကမှအရလဲဖြတ်ထားသည်ဟုကြားသိရပြီးကမှထိုကံကြမ္မာဆိုသောအမျိုးမည်မသိသောအရာသည်သူ့ထံသို့တည်ခြင်းတရားကိုပို့လွှတ်လိုက်သည်ကိုသိန်းတန်ကြွယ်လွန်သွားသည်မြန်မာနိုင်ငံတွင်အစီကားဆုံးသောဇာပနာများတဲ့တွင်အစီကားဆုံးဇာပနာတစ်ခုဖြစ်သောသူ့ဇာပနာကိုကျွန်တော်လိုက်ပါမပို့ဆောင်နိုင်ခဲ့ပါကျွန်တော်တရုတ်ပြည်နေဆက်ကမုံကိုမှရောက်နေပါသည်ခွင့်လွှတ်တော်အကိုကြီးနောက်ပိုင်းတွင်သူ့ရင်သွေးကလေးများ၏အနုပညာကိုအကဲဖြတ်ခွင့်ရသည်မဆန်းမြင့်မှမွေးသောဝင်းပပသိန်းတန်၏ဖခင်အလွမ်းပြေတေးများမတန်းချစ်မှမွေးသောရွှေရည်သိန်းတန်၏ဖခင်အလွမ်းတေးများသူတို့၏ဖခင်ကိုချစ်ကြသောပရိသတ်ကြီးကအားပေးကြသည်သူတို့အောင်မြင်ပါသည်ကျွန်တော်ဝမ်းသာပါသည်ကျွန်တော်လွမ်းသည်အဖြစ်ပြက်တို့ကမြန်ဆန်လွန်လှသည်မကြမီမတန်းချစ်ချစ်စပယ်ဆုံးပြီဟုတည်ရပြန်သည်ကျွန်တော်ဝမ်းနေရပြန်သည်ကျွန်တော်အားမောင်ငယ်တဦးတပွဲဆောင်လျှောက်ကူညီခဲ့သောအားပေးခဲ့သောဆုံးမခဲ့သောအမတယောက်ကျွန်တော်ကိုထားခဲ့ပြန်လေပြီ။မမချစ်နှင့်ညီမအတန်တွင်အတူတူအလုပ်လုပ်ခဲ့ရသောတူတူတယောက်ချင်းစီတိုင်းကိုကျေးဇူးများကြီးတင်ပါတယ်ခင်ဗျာ။